အမလေအပိတ်ဆိုတော့မနေတော့ရအခုလို့တော်တော်အားသွားတဲ့အချိန်မှမှအပို့စီပို့တင်ဖြစ်တယ်အလိုက်လေးဆိုလို့ရှင်တစ်ပတ်တစ်ချိန်နှစ်ချိန်မမှန်လို့ဖြစ်တယ်ပေါ့နော်ပြီးရင် comment လေးတွေတိချာဖတ်ပေးဖြစ်တယ် reply လေးတွေပြန်ဖြစ်တယ်ဒါမှအမကဟို unicode ပဲရတဲ့ခါကျတော့ resolution နဲ့ရေးထားရင်အမမဖတ်တော့မဖတ်တော့ဘူးပေါ့နော် unicode ချင်းချင်းပဲအမပြန်ပြီးအဆက်အသွယ်လုပ်လို့ရတာကိုအဲနောက်ပြီးရခါကျတော့ love react လေး like လေးအဲ့လိုလေးပေးတယ်ဒီ page တစ်ခုနဲ့တော့မှအမမှ change တော်တော်ပေးရပြီအကောင့်များသုံးပြီးတော့နှစ်ခုသာဖွဲ့ပြီးနှစ်ခုဖွဲ့ပြီးထားရမယ်ဆိုတော့ဒီမှာ use ထားဖို့ပဲရှိတော့လောက်ပါတယ်ပြီးတော့လည်းနောက်တစ်ခုကကျတော့အကောင့်ဆိုရင်ဗာလဲဟို9000ပဲလက်ခံလို့ရတာလေတငယ်ချင်းအဟုတ်တယ်ဟုတ်တယ်ဟုတ်တယ်မဟုတ်အဲ့တော့ဟိုပရိသတ်တွေကကျတော့ငါကတော့တငယ်ချင်းဖြစ်တယ် तू ကတော့တငယ်ချင်းမဖြစ်ဘူးဆိုတော့မတရားသလိုဖြစ်နေမယ်လေဟုတ်ကဲ့အဲ့ဒီ page share မှာကျတော့အရှိသမျှသူအကုန်လုံးက 1.5 million follower ရှိတယ်ဆိုလို့ရှိရင်အကုန်လုံးကတပြင်းညီပဲဟုတ်အားလုံးတာတူညီညံ့လေးဖြစ်တယ်လေဟုတ်ကဲ့အော်ပြောပါတယ်ကျေးဇူးတင်တယ်အားကြောင့်ဖြူရောမှအဲ့လိုဟိုတခုတသိန်းသိန်းတိုးသွားတိုင်းမှာတော့မှအများအပတ်တရားလေးတင်တင်ဖြစ်တယ်အာ online ကမျိုးတွေကျေးဇူးတင်တယ်ဆိုပြီးတော့အပြင်မှာလည်းကိုယ့်ကို on ground မှာမြေပြင်မှာအားပေးတဲ့ပရိသတ်တွေအများကြီးရှိတယ်ဆိုဟုတ်လေကျေးဇူးတင်တယ်လို့ဒီ online မှာမှထပ်ပြီးတခုတရားလာပြီးအားပေးတဲ့ပရိသတ်တွေကိုလည်းကျေးဇူးတင်တယ်အဲဒါမဲ့ဟိုတိတ်အများကြီးမရှိသေးပါဘူးဒါတော့မှအဖြူဖြူထပ်ပို့ပြီးတော့ follower များတဲ့ celebrities တွေအများကြီးရှိပါသေးတယ်ဖြူဖြူက2014မှာမှ Facebook စသုံးပြတာ2014 February ဟုတ်တယ်ဆိုရင်အခုနဲ့ဆို6နှစ်ပေါ့နော်အမ Facebook ကိုအသုံးချရပေါ့အမတော့ page တစ်ခုပဲထားရပေါ့နော်အမကိုယ်တိုင်လည်းသုံးတယ်အမမှာ admin တွေလည်းရှိတယ် admin တွေလည်း timeline မတူတဲ့နေရာတွေမှာလည်းရှိကြတယ်ပေါ့နော်ဆိုတော့နောက်ပြီးလို့ရှင်ကိုလုံးနေ artist တယောက်နေတယ်ပေါ့အနုပညာရှင်တယောက်နေတယ်ဆိုတော့တယောက်နေတယ်လုတ်တဲ့အလုပ်ကလေးတွေတင်ဖြစ်တယ်လို့အဲတခါလေးကြာလို့ရှင်ကိုဖတ်မိရဲ့စာလေးတွေပရိသတ်အတွက်ဟိုအကောင့်ဖြစ်စေမယ်ဘုသူတာဖြစ်စေမယ်စိတ်ခွန်အားတိဆောက်စရာဖြစ်စေမယ်ဟာလေးတွေကိုတွေ့တယ်ဆိုလို့ရှင်လည်းဟိုတွေ့ရင်တွေ့တယ်လို့ credit ပေးပြီးတော့ share ပေးဖြစ်တယ်တခါလေးကြာလို့ရှင်ရည်စရာအပျော်စရာအခွင့်လေးတွေပေါ့နော်အဲ့လိုမျိုးစိတ်ဆန်းသာစရာလေးတွေစင်ညပြောက်စီမဲ့ဟာမျိုးလေးတွေအဲ့ဒါမျိုးလေးတွေဆိုလို့ရှင်လဲရှေ့ပေးဖြစ်တယ်အကိုပရိသတ်တွေကနေပြီးတော့ပို့လာပေးတဲ့ဟာလေးတွေပဲဖြစ်ဖြစ်ပေါ့နော်ဘသူကိုမဆိုတဲ့နေရာမှာလေသူများကိုအခြားတရားရောက်ကိုပေါ့နော်စော်ကားပုတ်ခတ်ထိခိုက်စေမဲ့အရာမဟုတ်တဲ့ဟာမျိုးလေးတွေဆိုလို့ရှင်ဖြူဖြူရှေ့ပေးဖြစ်ပါတယ်အဲ့လိုမျိုးလေးလုပ်ပေးဖြစ်တယ်နောက်ဒီကိုရိုနာကာလမှာဆိုလို့ရှင်လဲဖြူဖြူ post တစ်ခုတောင်တင်ပြီးတော့ရေးပေးဖြစ်သေးတယ်ဒီပေါ့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်တဲ့ဒီ awareness နဲ့ပတ်သက်တဲ့ post လေးတွေလည်းတင်မယ်ဒါပေမဲ့ကိုကလည်းအမှုပညာရှင်ဆိုတော့ဖြစ်တဲ့အတွက်ကြောင့်ကိုရဲ့ဒီ life ကိုထင်ဟပ်တယ်ပေါ့နော်ကိုဘဝကိုထင်ဟပ်တဲ့ဒီပေါ့ပေါ့ပါအခွင့်အပြောကိုပုံမှန်လုပ်နေတဲ့ဟာလေးတွေလည်းတင်မယ်ဆိုပြီးတော့လည်းဖြူဖြူအတိပေးပြီးတော့ရေးဖြစ်တယ်ပေါ့နောက်တစ်ခါကျတော့ဖြူဖြူ page ကိုတုံးတဲ့အခါမှာထားတဲ့စီကံတော့ရှိတယ်အဲ့ဒါဘာလဲဆိုတော့ဖြူဖြူ admin တွေကိုလည်းမှားထားတာဖြူဖြူရဲ့ page မှာpost တစ်ခုခုတင်ပြီဆိုတဲ့အခါကျရင်ပေါ့တပုံပဲဖြစ်ဖြစ်အစာပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်တင်ပြီဆိုရင်အောက်က comment လာတဲ့အခါကျလို့ရှိရင်ဟိုစီကန်းဆက်လေးတွေတော့ admin တွေကိုတစ်ခါတည်းပြောထားတယ်အဲ့ဒါဘာလဲဆိုတဲ့အခါကျတော့ဟိုနံပါတ်1အချက်အရေးကြီးတာက body shaming လုပ်တဲ့ comment နောက်နံပါတ်2အချက်အရေးကြီးတာက personal act လုပ်တဲ့ comment နောက်နံပါတ်3အချက်ကစား fruit of wasa တုံးတဲ့ comment ပေါ့ပြောရလို့ရှိရင်ဟိုလူတွေရဲ့အတွင်ပြင်လက္ခဏာပုံမှာမူတည်ပြီးတော့နှောင်ပြောင်တဲ့ရောပုတ်ခတ်တဲ့ဟာမျိုးတို့အဲနောက်ပြီးလို့ရှင်ပုံကိုရေးတက်ခိုက်တဲ့ဟာမျိုးတို့နောက်ပြီးလို့ရှင်ဆဲဆိုရုံရင်းကျန်းတဲ့စကားကိုသုံးတဲ့ဟာမျိုးဆိုရင်ဖြူဖြူကိုပြောမှာမဟုတ်ဘူးဖြူဖြူနဲ့အတူတူဓပုံတွဲပြီးတော့တင်ထားတဲ့သူဘသူကိုမဆိုပေါ့နော်ဖြူဖြူကတော့အကောင့်ပြောနေမယ်ဒါပေမဲ့အဲ့ဒီတယောက်ကိုတော့အဲ့လိုစကားပုတ်ခတ်ပြီးအဲ့သုံးခုနဲ့ညှိစွန်းနေမယ်ဆိုလို့ရှင် profile လောက်ခိုင်းတယ်report လောက်ခိုင်းတယ် ban blog remove လောက်ခိုင်းတယ်ဟုတ်ကဲ့ဟုတ်ပြီ page စီကံပေါ့နောက်တစ်ခုကဘာရှိလဲဆိုတော့နံပါတ်၄အချက်ကကြာအဲ့ဒီ၃ခုနဲ့တော့ပြီးဆုံးဘူးအဲသို့တော်လည်းပဲဟိုရှေရှေဝွေးတွေလာပြီး comment တွေပေးနေတယ်ဒါပေမဲ့သူ့ကိုဖတ်ကြည့်လိုက်တဲ့ခါမှလည်းသူ့ရဲ့ concept ကမမိဘူးပေါ့တိလားဟုတ်ကဲ့ဟုတ်တိရအဲ့လိုမျိုးလေသူ့ကလည်းသူ့ကို concept မမိဘဲနဲ့ဘယ်လိုခေါ်မလဲနည်းနည်းဆ ਾਇ ရကလုပ်တဲ့ဟာမျိုးပေါ့နော်မဆိုင်တဲ့ဟာတွေလာပြောတယ်တကယ်တမ်းစာဆိုတာဖတ်ကြည့်လိုက်လို့ရှိရင်အနောက်မှာဥပနခွေးရှိလဲဆိုတာသိတယ်လေနော်အကောင့်ဆက်မမိဘဲနဲ့ဟိုရှီလျားထွေပြားနေတဲ့ဟာမျိုးဆိုလို့ရှိရင်ကိုကသူ့ရဲ့ concept မမိတဲ့ဟာကိုပြန်ရှင်းရမယ့်ဟာကနှစ်မျက်နှာလောက်ရေးရတော့မှဖြစ်နေပြီကိုလည်းမအားဘူးလေ
အဲ့သူ့ရဲ့မှားနေတဲ့ concept ကိုဒီစနစ်မကြတကြနဲ့စဉ်းစားထားတဲ့ဟာပေါ့နော်ဒီဝါရှင်ချီချီပွေးတွေလည်းဖြစ်နေတယ်ဒီစနစ်မကြတကြတွေလည်းစဉ်းစားထားတဲ့ concept ကလည်းမပြီးဘူးဖြစ်နေကိုကသူ့ကိုပြန်ရှင်းပြလို့ရှိရင်အဲ့ဒီအတွက်အချိန်လေးအများကြီးပေးရမှာဟုတ်ကဲ့ဟုတ်မကယ်နိုင်တော့ဘူးလေအဲ့ဒီ concept မမိဘူးဒီစနစ်မကြတကြတွေးတယ်ဆိုတာမျိုးတွေကဟိုလူလာတဲ့အလဲတန်းစင်မှာပြီးခဲ့ရမယ်ဟာဟုတ်ကဲ့ဟုတ်ကျင့်ရခဲ့ရမယ်ဟာတွေပေါ့နော်ဟုတ်ကဲ့သူ့ရဲ့မိဘဆရာသမားတွေကနေသူ့ကိုတင်ပေးခဲ့ရမှာသူကကိုယ့်ကိုယ်ကိုပြင်ပြောင်းလဲခဲ့ရမှာအဲ့ဒီရွယ်တော့မှာဒါပေမဲ့ဒီရွယ်ကြီးထိအဲ့ဒီ concept တွေမမိဘဲနဲ့ဒီစနစ်မကြတကြတွေတွေးခေါ်ပြီးတော့မဆိုင်တာတွေရှိရှိဝူးဝေးတွေစီမံမတည့်တွေဖြစ်ပျက်ပြီးတဲ့ခါကျတော့ concept အမှားတွေအောက်နေတဲ့ concept တွေနဲ့လာရေးနေတဲ့သူတွေဆိုလို့ရှိရင်လည်းဒီ ban လောက်ခိုင်းနေအဲ့တော့ဒီရွယ် page ကနေ ban ခံရပြီဆိုလို့ရှိရင်အချက်၄ချက်ပဲရှိတယ်အဲ့ဒီအချက်၄ချက်ကြောင့်ရိုင်းလို့ဟိုပုံကိုရေးတိုက်ခိုက်လို့ဒါမှမဟုတ်လို့ရှိရင် hate speech တော့စော်ကားဆောင်ကြောင်းတကယ်အလိုမျိုးလုံးလို့ဒါမှမဟုတ်လို့ရှင် concept မမိလို့ပေါ့နော်အဲ့ဒီလေးချက်မျိုးတွေ့တယ်ဆိုလို့ရှင်တော့ဟိုဘယ်သူပဲဖြစ်နေပါစေဖြစ်ဖြစ် admin တွေကိုလည်းမှားထားတယ်ကိုကိုယ်တိုင်တွေ့လို့ရှင်လည်းသူတို့ကို profile pn report ban block and remove အလိုလုပ်တယ်အဲ့ကျွန်တော်တော့ဖြစ်ဖြစ်ပရိသတ်တွေကိုယ့်ချစ်ခင်အားပေးတဲ့သူတွေကိုဆိုလို့ရှင်အသုံးတက်ဆုံး react ဆိုလို့ရှင် love နဲ့ like နဲ့တခါလေးကြီးစရာလေးကိုပို့ရဲဆိုလို့ရှိရင်ဖောင်ပြောင်ခြင်းနဲ့စိတ်နဲ့မဟုတ်ပေမဲ့သူတို့ကြီးစေခြင်းနဲ့ဟာသဘောကျလို့ဟာဟာဆိုရပြီးတုံးတယ်ဟုတ်ကဲ့ပါဟုတ် reply လေးတွေလည်းcomment မှာဆိုခင်ဗျဖတ်တတ်တဲ့ဟာလေးတွေဆိုရင်ပြန်ပေးဖြစ်တယ်ဟုတ်ကဲ့ဟုတ်ဇော်ကြီးနဲ့ရေးထားရင်ကြတော့ကိုမဖတ်တတ်တော့ဘူးအလို့ကြ